အားလုံးပဲမင်္ဂလာပါ။အွန်လိုင်းဝိပဿနာအသင်နဲ့အကျိုးဆူပါရယ်။ဦးဇင်က UK မှတည်တည်ပါ။သင်တဲ့မစတဲ့မိတရားဣမူလပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထွဋ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခူဥစ္စကတော့ပါအရှင်ဘုရား။ပြစ်သံဘုဗေသတ်တော်ပါမယ်။ဒနာပစ္စယဥပါဒဏ်လူခြင်းမှုကြောင့်ဆွေးလန့်မှုတွေဖြစ်လာ ဥပါရမဏမျ u ို la, းရှိလဲဥပါရ၄မျိ i, ုးရ ad ှ na, na na ိပ uh! ါတယ်ကာမှုပါရံဒိဋ္ထုပါရံသီလဘဒ္ဓုပါရံအတဝါဒုပါရံကာမကအယော၅ပါးပေါ်မှာပြင်းထန်စွာဆွဲလမ်းတာလောဘဟာကာမှုပါရံနတ္တိတေနဲ့အလှူရာအကျိုးမရှိဘူးစသည်အဖြစ်ဖြစ်တဲ့ဒသဝတ္ထုကနော်မိစ္ဆာဒိဋ္ထိအယူတွေအလုံးဟာဒိဋ္ထုပါရံမှာနောက်ဆက်သွားပါမယ်သီလဘဒ္ဓုပါရံသီလအလေးဝတ္တအကျင့်အလေးအကျင့် ခွေးကျင့်နွားကျင့်တို့ဖြစ်ဒါစာပေကျမ်းစာမှာခွေးကျင့်နွားကျင့်ကိုနမူနာပြတခြားကျင့်တွေလည်းပါပါတယ်မကင်ရှစ်ပါလွယ်နေတယ်အကျင့်တွေเนี่ยခွေးခွေးလို့အကျင့်နွားလို့အကျင့်မျိုးတွေနေတန်တရာကနေဆင်းကျင်တိုင်းတယ်လူယူဆတယ်ယူဆဟာယူဆအဆွဲလမ်းနေယူဆဒေတိဟာအတိလဘတ်တုပါလားဘယ်လိုပုံစံမျိုးဥပမာပြကြလဲခွေးကျင့်နွားကျင့်ဖရဥစာကြီးတယ်သူရေကောင်းနေအရိယာသူရေကောင်းနေမစီကပ်တို့သတို့တို့ကတော့ အကုဒုတွေတော့တိတာပေါ့။တဏ္ဒရာတွေလွန်မြောက်ခြင်းကိုအလိုရှိတဲ့တချို့လူတွေကဘလို့လွေးလဲဆိုတော့ငါတို့မှအကုဒုတွေရှိတဲ့အချိန်တော့အကုဒုတွေလောက်ခဲ့တဲ့ဟဲ့အကုအကုဒုတွေအခုခါမှာအကျွေးဆက်နေရတယ်။နောက်ထပ်အကုဒုတွေမပြဘူးဆိုရင်ကိလေသာတွေကနေဆင်ခြင်သွားနိုင်တယ်။တဏ္ဒရာကနေပြီးတော့လွန်မြောက်သွားနိုင်တယ်။ငါတို့ဒုက္ခတွေကနေလွန်မြောက်သွားနိုင်မယ်။အဲ့လိုမျိုးတို့ကစဉ်းစားစဉ်းစားပြီးတဲ့အခါကျတော့တို့ကအော်အရင်တော့ကလောက်ထားတဲ့အကုဒုရဲ့အတံတွေကိုမြ мян ကြီးတော့ ယခုဘဝမှာခံလိုက်မယ်ဆိုရင်အကုတူကြီးကုံသွားရင်ပြီပေါ်အဲ့လိုတွေးတော့အဲ့ငါတို့ကျင့်ကြမယ်နွားလိုကျင့်မယ်အဲ့နွားရဲ့အကျင်အကြိုးကြာကြကျင့်လက်ဝတ်မဟုတ်ဘူးနွားလိုနေနွားလိုစားနွားလိုသွားဟာနွားလိုလေးပတ်ထောက်ပြီးတော့မှသွားမယ်စားရင်လည်းနွားလိုစားမယ်အိမ်လည်းနွားလိုအိမ်မယ်အလေးတွေအပေါ့တွေစွန့်တဲ့ခါလည်းနွားလိုပဲစွန့်တယ်အဲ့လိုပုံစံမျိုးကျင့်တယ်ဖရာလက်ထံမှာအစွဲရှိခဲ့ဘူးတော့နွားကျင့်အောင်ကျင့်တော့ပုံနာ လူကြင်လာတဲ့ဘုရားလက်ထက်ကပုံနာဆိုတဲ့ပုဂ္ဂိုလ်အကျင့်ခဲ့တယ်။ခွေအကျင့်အောင်အကျင့်တော့တီနိယတီနိယဆိုတဲ့ပုဂ္ဂိုလ်တရားရောခွေလို့ကျင့်တယ်။ခွေလို့သွားမယ်ခွေလို့စားမယ်ခွေလို့အတန်ထွန့်လည်းခွေလို့ဟောင်းပြီးတော့အဲ့ဒီမျိုးပုံစံမျိုးကျင့်ကြတာပေါ့။အဲ့ဒီမျိုးကျင့်တဲ့ပုဂ္ဂိုလ်ကဘုရားရှင်ကိုလာပြီးတော့မှတူတူလျှောက်ထားကြအမေမြန်းကြတယ်။ပုံနာရဲ့တီနိယရဲ့လာတယ်။ပုံနာကတီနိယရဲ့ကျင့်ပုံကိုမြင်တယ်။ တေးနီယာကပုံသားရဲ့ကျင့်ပုံကိုမြင်ရတယ်။သူတို့ကျင့်နေတာဗာကျူးဖြစ်မလဲ။ဗာအဖြစ်ဖြစ်မလဲ။ပုံစံမျိုးမြင်ရတယ်။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတားရတယ်။၃ချိန်တိုင်တိုင်တားရတယ်။မရတဲ့ခါကျတော့ဖြေးပေးပါတယ်။ခွေးကျင့် ਉਹ ကြားကြာနာနာကျင့်ရနေလဲသူဟာ။ခွေးစိတ်ပေါက်သွားတာဗော။ခွေးလိုအထုံပါလာတယ်။နာကျင်လဲခွေးလိုရံမြဲသွားရလဲခွေးလိုသွားရမြဲစာရလဲခွေးလိုသွားရမြဲအပေါက်သွားရလဲခွေးလိုခွေးစိတ်ပေါက်လဲ။အဲ့လိုခွေးကိုဆွဲခွေးပုံစံမျိုးခွေးစိတ်ပေါက်ပြီးတော့အထုံလေးပါပြီးသိရင်ခွေးဖြစ်နိုင်မြဲ။ ပေါ်ကူးတဲ့ခါကျတော့နောစိန်စုသေးသေးကျတော့ခွေအာယုံပြပြီးသေးတော့ခွေဖြစ်သွားတဲ့တဘောမျိုး။နွားချင်းချင်းတဲ့ဘုက္ကိုတူတယောက်ဟာလဲခုနကလိုသီရကြချင်းနေတဲ့ခါကျနွားစိပောက်တော့တယ်နွားထုံပောက်သွားတယ်။အဲ့ဘုက္ကိုကလဲသီတဲ့ခါကျတော့နွားအာယုံပြပြီးတကလားနွားလိုမျိုးသူကူသူကန်စားပြီးတကလားသူကိုတိုင်းလဲနွားလိုမှတ်ယူထားတာဖြစ်တဲ့အတွက်သင်နွားဖြစ်သွားတယ်။နွားရဲ့ခန္ဓာကိုယ်ရတယ်။ဒါနွား။နွားသူခွေတဲ့နွားဖြစ်မှာ။ဒါလိုမျိုးကဘာဖြစ်နိုင်သေးလဲ။ ရဲ့ကြဗလုံးပြုံစံမျိုးစုံခရဲ့ကြပါအဲ့အကျင့် ਉਹ သူကကျင့်လို့ကျင့်နေကြပြီခွေးလိုကျင့်နေတယ်မွားလိုကျင့်နေတယ်ဒီကျင့်အမတ်ကောင်းနဲ့ကျင့်ငါတို့လူဘယ်သူမှမကျင့်နိုင်ဘူးအာဒီကျင့်ဒီအကျင့်ယူတော့သဆွဲဒီကျင့်ကြောင့်နတ်ပြီရောက်မယ်ကောင်းကင်ဘုံတွေရောက်မယ်နတ်အမတ်ကြီးဖြစ်မယ်နတ်မင်းကြီးတွေဖြစ်မယ်ကောင်းကင်ဘုံရောက်မယ်ငါတို့ကျင့်နေတာငါတို့ TV တော့ကောင်းကင်ဘုံမှာခံစားရမယ်အာနတ်သားဖြစ်မယ်နတ်သမီးဖြစ်မယ်ဗမာဖြစ်မယ်သူတို့ရဲ့ဘာသာဒေသအဆိုင်အခေါ်အဝါဖြစ်အမျိုးမျိုးပေါ်တော့ အမတိုင်းကောင်းမြတ်တဲ့ဘုံဘွားတွေရှားမှာဒီအချင်းကောင်းနေအဲ့လိုအဆွဲဖြစ်သွားတာအဲဒါကြောင့်မိဆာအယူလို့ခေါ်တယ်မှားရင်းနေတယ်အယူတစ်ခုသဆွဲသွားတယ်သုံးနာတော်မှာကြာတော့ခွေစိတ်ပေါက်တယ်နွားစိတ်ပေါက်တယ်အပုံစံမျိုးဆွဲတယ်အဲဒါဆိုခွေဖြစ်မယ်နွားဖြစ်မယ်အခုကြာတော့ကြာတော့အချင်းကိုသဆွဲတယ်အဲဒီအချင်းချင်းနေတာဒီအချင်းကြီးကြောင့်ငါတို့ကနှက်ဖြစ်မယ်ဒီအချင်းကြီးကဟာကောင်တို့ငါတို့အချင်းရအမတိုင်းကောင်းနေတဲ့အချင်းကိုသဆွဲအဲ့လိုမိဆာအယူဆွဲရင်သင်ရငရဲတတိဆန်ကတစ်ခုဖြစ်မယ်အရဲတော်လကောက်တတိဆန်တော်လကောက်တစ်ခုခုဖြစ်တော့မယ် အဲ့ဒီမြို့ဟောခေါရကကြတော့နှစ်ယောက်လုံးငိုကြွေးတာသူတို့ဘုရားပေါ်မှာယုံကြည်မှုရှိလို့ပေါ့နော်ပုံနာကသဏ္ဍကုံတည်တယ်တင်းနီယာကယဟန်ပြပြီးတော့ယဟန်နာဖြစ်သွားပါတယ်မချင်ကျင်းလိုက်တဲ့အခါကြတော့ဒါမြစီမှာပဏာတာမှာလာတဲ့ဝတ္ထုညပြောကြင်တာကခွိလို့ကျင်တယ်နွားလို့ကျင်တယ်ဒီအင့်နဲ့ဆင်ကျင်းနိုင်တယ်စသည်အရပြောလို့အကျင်မအားသူကိုဆွဲလိုက်တာတော့ဘာလို့ခေါ်လဲတိလာပတတိလာပတ္တုပါတယ်လို့ခေါ်တယ်တိလာဆိုတာအလေဝတ္တာဆိုတာအကျင်အလေအကျင်တူတူပါပဲနော် သောဆိုင်နာ။တာဘိတဲ့ငါမရခွေတော့အကျင့်နဲ့မကပါဘူး။ဤတော့နော်။ဤသန္နာတော်မှာဗိဒာအပနှိုင်းရှိနေသောတမနာပြမနာ ਨੇ ။ယဟန်ပုံနာတို့ဤတိလေနာအကျင့်ဖြစ်ဆင်ခြင်ခြင်းဒီလကောင်။အလေဖြစ်ဆင်ခြင်ခြင်းဒီလကောင်။အကျင့်ဖြစ်ဆင်ခြင်ခြင်းဒီလကောင်။ဝတ္တဝေဒနာသုတ်တိဆင်ခြင်အတုတိသင်ခြင်။တလဘရေနာအလေအကျင့်ဖြစ်ဆင်ခြင်ရယ်။အလေအကျင့်။ဘုမာအရေးကြီးနေဆိုရင်ကျင်းလေအာတုံးခုန်တဲ့ အရင်ငုတ်တယ်အဲ့လိုတွုန်ခုန်လိုက်တယ်ရင်ကုန်လိုက်တယ်ဆိုရင်စင်ကျင်နိုင်တယ်ခါကျနဲ့အဟာရနေနဲ့ပတ်သက်ပြီးခြင်းတယ်ငါတို့ကဘလူးစားတာအသီးလေးတွေပဲစားရတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးစားတာဟာကကုသူတွေရာနေနဲ့ဒီခြင်းဟန်မလုံမြတ်တော့အကျင့်အဲ့အကျင့်တွေကိုစွဲထားတာပေါ့မက်ဂင်ရှေပါမပါဘူးဆိုရင်မက်ဂင်ရှေပါပါနေတယ်ဆိုရင်တော့မက်ဂင်ရှေပါကြောင့်အမှန်သွားလိမ့်မယ်နော်တူတူအဲတက်တက်လွတ်ပဲစားတာဘလူးပဲစားတာမက်ဂင်ရှေပါပါနေတယ်ဆိုရင်အမှန်ပဲမက်ဂင်ရှေပါမပါဘူး တိပြန်နေတမာလေးနေတီလာတမာကြီးပြညာအချင်းတိတ်ခါ၃ပါမပါဘူးမကင်ချပါမပါဘူးမကင်ချပါနဲ့တိတ်ခါ၃ပါနဲ့အတူတူပဲเนาะအဲ့ဒါမပါဘူးသာသာနာတော့အပြင်ပါဖြစ်သွားပြီအဲ့ဒါပါနေတယ်ဆိုရင်တော့ဘလို့ချင်းချင်းမှန်နေသေးတယ်အဲ့ဒါမပါဘူးဆိုရင်လည်းတို့တခြားသောပုံကူတွေကကျင့်နေတာအကုန်လုံးဟာယောရူဗိနာတို့လူကျင့်ကြတဲ့ခါကျအယူတွေအကုန်လုံးဟာပါဖြစ်သွားတယ်အိဒန်ဘိုးစံတီလာပတုပါနဲ့လိုခေါ်တယ် နောက်ခွေးချင်းနွားချင်းလေးတွေကိုပဲသီလာဘဒူပါနေလို့ခေါ်တာမဟုတ်ပါဘူးမက်ဂင်ရှေပါမှာပါနေတဲ့သာသနာတော်ရဲ့ပြင်ပမှာခြေနေကြတယ်ဥမာအိန္ဒိယမှာချင်းကြမယ်သာသူကြီးတွေချင်းကြမယ်တို့ရတို့ချင်းနေကြတာတည်းရှိတာဒါလည်းသီလာဘဒူပါနေမှာပါဝင်သွားပါတယ်သို့တော့တချို့ပုံကိုရီကတော့မက်ဂင်ရှေပါနဲ့နွယ်နဲ့သမထလေးတွေလည်းပါလာရှိတာပေါ့တချို့အိန္ဒိယမှာအဲဟိမဝန္တာထဲမှာချင်းနေတယ်သမထပုံစံမျိုးပါတယ် ไอ้ตํามะถาปုံစံမျိုးจิ๋นเลยဆိုရင်တော့သူတို့ကပါခေါ်မလဲတํามะถาရေဆွန်းအားကြောက်အဲနက်ပြီတို့ပါပြီးတော့ရောက်နိုင်ပါတယ်ဒီဟာကတော့အလုံးနေရာမှောင်ရင်းတဲ့အကျင်တွေကိုအရင်ဆွဲလှမ်းပြီးတော့ဒီကြင်ညာဒီကြင်အမဏ္ဍိုင်ကောင်းနေသူမြားဟာတွေမဟုတ်ဘူးငါကြင်ညာမှာမှန်နေဒီကြင်တွေကောင်းနေတယ်လို့အလိကြင်တခုကိုဟိုဆွဲလှမ်းပြီးတော့มาตอดရဲ့ခါကျောင်းရေတော့ဒါသီလာဘတ်လူပုံနဲ့တော့ဟိုဝင်ตอดပါတယ်ခွေကြင်နှွားကြင်တုံးခုံစဲခုတ်ထားကြာပြီးမစားဘူးမကင်ရှက်ပါလုံးလုံးမပေါ တိလာလည်းမပါဘူးတမာရီလည်းမပါဘူးပြညာလည်းမပါဘူးအဲမဂ္ဂင်ချက်ပါမပါပဲနဲ့လလုံးကြီးမပါပဲနဲ့တခြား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 တော်ပုံစံနဲ့ဉာဏ်သိနေမှန်သမျှဟာတိလာပ္ပတုပါတယ်ပါတလို့ဆိုရင်တော့တလုံးတော့ပါတယ်နောက်တစ်ခုကတော့တက္ကရာဒိဋ္ဌိတို့ညှို့နဲ့အတ္တဝါတုပါတယ်ဝိတ္တိဝတုကတက္ကရာဒိဋ္ဌိအဲဒါကိုအတ္တဝါတုပါတယ်လို့ခေါ်တယ်ငါသူတစ်ပားယောက်ျားမိန်းမလွှဲလန်းတဲ့ဒိဋ္ဌိနောက်နောက်တစ်ချိန်မှပြောပါမယ် အားလုံးသောဃာရကမ္မအပေါင်းယောကေပေါင်းတို့သည်ကိုဆိုင်နေပြအချမ်းသာချမ်းသာပေးရန်ခင်ွာကြပါသည်၎င်းဆိုင်ဝယ်ငင်းဤကြပါသည်တရားထုတရားမြတ်လှင်မြန်စွာရရှိကြ၍သူတပတ်သားတရားထုရအောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။